das ein Boah. Nenn das ein Boah. အော်ပြောပါဘာလို့ပြရမလဲဓာတ်ပုံလေးကျုပ်လို့ညောင်ရိုက်ပေးပါဟာပြက်ခဲ့လीပေါ့ဘူးလေဘာလို့ဖဲမှာကျောက်ကရိုက်ခိုင်းတာလေခမရသူ့ပဲရွေးရိုက်လို့ရမှာခမရဟာဘာမျက်နှာရိုးရည်ရာခမရမင်းမင်းနဲ့ပြပီးဟာဘာလို့မရင်ငယ်ပေါ့ဟဲ့မရင်ငယ်ရောက်ဆိုတာဒီရောက်တာဟာတော့အမမရင်ငယ်လားဒီမှာဟာတက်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 干的，哎，不的，啊，干的不的。啊！有哪里啊？哎呀，这都哪位呢？皮皮们老婆，皮皮们老婆，老婆。皮皮，哪老婆？独老人家。独老的，独老的。那个不是妈妈没洗澡的，没洗澡的。那个皮啥的，对不对？只有哎哎，没有我们老婆那么美。ကျန်ဝင်မွေးချာဘာလို့မှာပေါ်လာတာကဲအားလုံးသိနေတဲ့ဝိညာဉ်ပဲ